ရရှာယက်စပွန်နစ်ဖိုက်ကိုဗစ်19ကာကွယ်ဆေးပမာဏ3သိန်းဟာပထမဆုံးတုပ်နေတဲ့ဒီဇင်ဘာလ24ရက်ကအာဂျင်တီးနာနိုင်ငံဘူနိုအေရစ်ကိုရောက်ရှိလာခဲ့ပါလေ။အာဂျင်တီးနာကစဉ်လုံးငားတဲ့လေရင်တစင်းကအဆိုပါကာကွယ်ဆေးတွေကိုတင်ဆောင်ပြီးရရှာကနေအာဂျင်တီးနာကိုရောက်လာခဲ့တာပါ။အဲ့ဒီအတွက်ကြောင့်အာဂျင်တီးနာမှာကာကွယ်ဆေးထိုးနှံမှုကမ်ပိန်းကိုမကြာမီမှာစတင်သွားနိုင်တော့မှာပါ။ स्पोनीफ 5ကကာွယ်ဆီကိုအရေးပေါ်အသုံးပြုမှုဖြင့်အာဂျင်တီးနားချက်မိုင်ဝင်ကြီးဌာနကအတည်ပြုပေးခဲ့ပြီးဒါဟာလက်တင်အမေရိကမှာ स्पोनीफ 5ကာွယ်ဆီကိုပထမဆုံးအတည်ပြုချက်ပေးလိုက်တာဖြစ်ပါလေ။ဥဆက်ယောဂါကာွယ်မှုနဲ့အမှုဇီဝဗေဒဆိုင်ရာ နီက so e e so ိုလိုင်ကမ ेल ီယာစင်တာကစီစဉ်ပေးခဲ့တဲ့ဒီကာကွယ်ဆေးထောက်ပံ့မှုအတွက်အာဂျင်တီးနားဟာရုရှားနဲ့သဘောတူညီချက်တစ်ခုရရှိခဲ့တာဖြစ်ပါတယ်။ဒီဇံဘာလ24ရက်ကစလို့ဆိုပါ Sputnik V ကာကွယ်ဆေးတွေကိုအာဂျင်တီးနားကပြည်내တိုင်းစီကဖြန့်ဖြူးရေးစင်တာတွေစီကိုစောင့်ပြီးအဲ့ဒီနောက်ကာကွယ်ဆေးထိုးနှံမှုတွေလုပ်ဖို့အတွက်ဂျမိုင်းစင်တာတွေစီဖြန့်ချိမှာဖြစ်ပါတယ်။ဂျမိုင်းဝန်ထမ်းတွေကကာကွယ်ဆေးကိုပထမဆုံးထိုးနှံခံယူကြရမှာဖြစ်ပြီးအဲ့ဒီနောက်တက်ကြီးတွေကထိုးနှံခံယူကြမှာပါ။အာဂျင်တီးနားဆိုးရွားကတော့ COVID-19 ကာကွယ်ဆေးပမာဏအပေါင်း 53တန်းတိဝယ်ယူဖို့အစီအစဉ်နေတယ်လို့သိရပါဗျာ။